ချင်းလေးအဖြစ်ကျမသမီးလေးအတွက်ပေါ့နော်လုံနိုင်စွမ်းရှိတဲ့အမိတယောက်ဖြစ်ချင်တယ်မိသားစုအတွက်ဂုဏ်ယူရတဲ့သမီးတယောက်ဖြစ်ချင်တယ်ပေါ့နော်အခုချိန်ကလည်းကျမ family မှာနည်းနည်း broken လေးရှိနေတဲ့အခါကျတော့ဒီဟာကိုကျမမပြိုလဲသေးဘူးဆိုတာလည်းကျမပြချင်တယ်ချင်းအဖြစ်ဒါကြောင့်မို့ကျမဘဝတစ်ခုလုံးအတွက်အရင်အရေးကြီးပါတယ်လို့မကုတီဆိုရှင်ပြိုင်မဲ့တချင်းလေးကောင်းစဉ်ကဟီးရိုးလို့ခေါ်ပါတယ်။လာတော့မယ်နော် There's a hero If you look inside your heart You don't have to be afraid of what you are There's an answer The sorrow that you know will melt away And then a hero comes along With the strength to carry on And you cast your fears aside And you know you can survive So when you feel like home is gone Look inside you andငါတချင်းကိုမပိုင်နိုင်ဘူးလို့ပဲပြောချင်ပါတယ်ညီမလေးလည်းတိတ်ပြီးတော့မလိုက်ဘူးလို့ထင်တယ်ပြီးတော့ဆိုတဲ့နေရာမှာလူရဲ့နေရာလေးလည်းအများကြီးရှိတယ်ညီမလေးအဲတော့ Sorry ပါဆင်ကောင်းပါနော်